မြန်မာနိုင်ငံမှာပြီးခဲ့တဲ့ရက်သတ္တပတ်ကစလို့ကိုရိုနာဗိုင်းဟာပြည်တွင်းကူးစက်မှုကြီးရှိလာပါပြီ။ဒါအပြင်ကိုဗစ်-19ကိုဖြစ်စေတဲ့စားကော့2ပိုးရဲ့ပြင်းထန်တဲ့မျိုးပိဇာပြောင်းလဲမှုတွေတွေ့နေရပြီလို့လည်းစေပညာရှင်တွေကသတိပေးပါတယ်။ဒီလိုကူးစက်မြန်တဲ့ပိုးမျိုးစားကနေပြည်တွင်းကူးစက်မှုကိုဖြစ်လာရင်ဒုတိယလိုင်းဖြစ်နိုင်ကြလေရှိနေပါတယ်။ဒါကြောင့်ကူးစက်မြန်စေတဲ့ G714မျိုးဗီဇာပြောင်းလဲမှုကပါပါလေဒုတိယလိုင်းဖြစ်လာရင်ဘာတွေကြုံတွေ့လာနိုင်ရတယ်လဲဆိုတာနဲ့ပတ်သက်ပြီးကလေးတစ်ခုဆရာဝန်ကြီးဒေါက်တာဒေါက်ခင်ခင်ထားကိုမေးချင်တာပေါ့နော်ဒီမျိုးဗီဇာပြောင်းပြီးတော့ကူးစက်မြန်စေတဲ့ G714ဆိုတာဘာပါလဲအဲ့ဒါကိုအရင်ဆုံးရှင်းပြပေးပါလားဆရာမအဲ့ဒါကလေသူတို့ကဒီပညာရှင်တွေကလေသူတို့ကဒီပိုးကကိုရိုနာဗိုင်းရပ်စ်ဖြစ်တယ်ပေါ့နော်ဒီပိုးကမြေရန်ပြောင်းလဲနေသူ့ရဲ့သဘောတဘာဝဟာအတီတော့ပြောလို့တော့မရဘူးပေါ့မြေရန်ပြောင်းလဲလို့ဓာတ်တော်ချပွေတွေးရှိတာဒါပြီးတော့ပြန်ငါးဦးပေါ့ ဖြစ်နိုင်တယ်ဆိုပြီးတော့ပြောကြပါတယ်ပေါ့နော်ဒါပေမဲ့အခုကတော့ဒီအခုဒါနောက်ဆုံးတွေ့ရှိတဲ့အတိုင်းဒီလိုပဲပြောပြရတာပေါ့နော်ပညာရှင်တွေကတော့ဒါပြတာကြောင့်ဟိုတတ်နိုင်သလောက်ပေါ့လေဒီကျမတို့ဒီတွေ့ရှိရတဲ့ပိုးရဲ့အနေထားဟာကြောက်စရာကောင်းတယ်ဆိုပေမဲ့ကျမတို့ရဲ့ကာကွယ်ရေးကုသရေးလုပ်ငန်းတွေကတော့ဒီတိုင်းပဲမပြတ်ပါဘူးအစဉ်တိုင်းပဲဖြစ်သွားမှာပါပေါ့နော်တန်ဆိုင
see me, they shall see out the virus for what he tomorrow let my teeny resolution. D. Poke a conquer out the boat to my be a rama, see Rally Pong Harry, but you see law, subjanet relay, dear Silla, the quay on me, quay by three gene look by it, DNA root, but I need a quay on me, quay by blushing, do ye, Calacida, we look me out of our, we look me out in a poalu me out, Pomaso virus, the conga solution to a. อ่าไอ้หลูမျိုးတွေဆိုထားပါတယ်အဲ့တော့တကောင်ကဒီလေးကောင်ဖြစ်မယ်လေးကောင်ကနေဆက်ချောက်ကောင်အဲ့လိုတောင်းချီပြီးနောက်ဆုံးမှာပွားသွားနိုင်တယ်ပေါ့တကယ်လို့ကွဲသွားမယ်ဆိုရင်ဆိုတော့ဆက်ပြန်နေစင်ကြီးအောင်ဆေးလိုက်ဆက်ပြန်ရည်ထိတာနေသူကဒီအစီကွာအစီကုံလေးကကွာသွားမယ်ကွာသွားတာနေသူကအရင်တွေကအကုန်လုံးကွဲပြီးတော့ဘလို့မှမပြောပွားလို့လည်းမရတော့ဘူးလူရဲ့ကလစီဖြစ်တဲ့ဒီတစ်ခေါက်ပေါက
อ๋อฮะสอดีมาตะกุแท้ตีจินน่ะบ่เลยดีบายรัสก็กุเสร็จหมู่หนองเซซะโหมะปะละเลยดีเตซงนงฉินเนี่ยอ๋อบ่รู้สิมั้ยเอ้อเสี่ยมาเปียๆไปบ่เปียอะห่ากะเลยดิเตซงนงก็รอโหอะกุนอกปายจม้ารุต้ายพี่มารอๆเซกูรู้ตีได้ไอ้ไดเมลิโหจม้ารุต้ายพี่มารอดิชาနိုင်ငံนี้เนี่ยရှင်รู้รอไม่เอาบ่ชาနိုင်ငံนี้มารอดาตะนิดๆนี้ดูว่าต๊องฉีตุ่ยนี่เด้ตีเนี่ยกะนั้นเนี่ยแหละไอ้หลูท๊องฉีต๊องฉีตุ่ยนี่ล่ะ
ောတဲ့အတိုင်းဆိုရင်တော့ဟိုတိတ်တော့မရှိနိုင်ဘူးပေါ့နော်ကျွန်တော်တို့အခုတော့မှတိုးတဲ့6ရောက်ပဲရှိသေးတယ်ဆိုတော့လေသူကလက္ခဏာကယောဂလက္ခဏာမပြပဲ60ရာခိုင်နှုန်းရှိနေတယ်လူအကောင်းကြီးတိုင်းအဲ့တော့60ရာခိုင်နှုန်းအတိုင်းဖြစ်နေတဲ့ခါကျတော့အဲ့ဒီ60ရာခိုင်နှုန်းလက္ခဏာမပြတဲ့လူတွေထဲမှာကိုကရှိနေတယ်ဆိုလို့ရှိရင်ဒီလူတွေကသူတို့ဒီကိုဗစ်စင်တန်တွေဖြစ်တဲ့ဖျားခြင်းလို့နာခြင်းဟုတ်တယ်မလားချောင်းဆိုးခြင်းနှာခေါင်းပိတ်ခြင်းတွေမရှိတဲ့အတွက်ကြောင့်သူတို့ကမပြမိဘူးပေါ့နော်အဲ့မပြမိဘဲနဲ့ဟိုဒီလက္ခဏာမပြပဲ60ခန်းလုံးရှိနေတယ်လို့ပြောပါတယ်အဲ့ဒီခါကျတော့ဒီထဲကနေမှကုသသွားမယ်ဆိုလို့ရှိရင်လေဒီလိုလက္ခဏာပြတဲ့လက္ခဏာတွေနဲ့လည်းရှိနေနိုင်သလိုတချို့ကျတော့ဒါကျွန်တော်တို့အစကလည်းပြောပြီးပါပြီလက္ခဏာပြတဲ့လူတွေရှိမယ်ပြင်းထန်တဲ့အသက်ရှူလမ်းကြောင်းမှာပြင်းထန်တဲ့နမိုနီးယားတွေဝင်သွားမယ်ဆိုရင်အသက်ရှူခက်မယ်ချောင်းဆိုးမယ်အောက်ဆီဂျင်ဆက်တူရေးရှင်းတွေကျမယ်ပြန်လှမ်းသွားမယ်စသဖြင့်ပေါ့အဲ့လိုမျိုးဆိုရင်တော့ကျမတို့ကကြောက်ရတာပေါ့နော်ဒါအသက်အန္တရာယ်ကိုကြောက်ရတယ်အခုလက်ရှိအနေအထားတွေ့ရောက်လာတဲ့ပိုးမျိုးတွေကဒီပေါ့နော် COVID-19 အတူပြုလူနာတွေမှာ60ရာခိုင်နှုန်းသောသူများသည်လ
lekana berjaya jawab. Mian bo apa yang aroh, cuma aroh kelih tu siang misur kaca kelih ni betul join. Jauh tu kelih di lain mah. Lekana berjaya kelih aja cah cah ya bo no. Kalau mah sih jauh jauh lah le, di sih jauh tu cuma sih jauh lah le mah. Tiap lau kau nak sih cang tu piah biu jauh lah. Jangan kelih ya, paham apa piah jenah ini biu. Tahu cincin apa? Tapi piah le, mian melu mepiolu naik mah. Tuah di lekana berpiah ni lah solo. Iku senon lah mian me dabo sih le. Tapi piah kau ni melu piolu ya bal. Ha. So di aku di ye terdapat dua macam pono di piring kusam muli kali si labi solo di sini aku panjang piah dalam solen aku tapi lo tercetak piah piah bila hau. Piring kusam muli lo pono cuma udah piring kusam muli cila dekah lo di tu ye di kuisan lili bo cila dekah jaro di piro piah ni nak sesam siu lo piah bila pono. Sasaian tu dia kata, piro biasa sesama siu suvi macam mana? Jemaah ruah, tak ku usai buat aga. Di bodi, ku benai di bodi. Duga ni di dalam, ni dalam dia guru di dalam itu lah tiga macam hubau. Tapi usin halu ya, di kuih seliu layar macam mana? Biar di yoga buat tesangla, sesuatu macam apa jawab? Yoga lekana biar dia guru tesangla me. Cakap saya kan rumah yoga lekana, luang biar duga dia me. Tua di luar di luar dia, apa no? Luar dia ni tu dia ni awal yoga me sahaja pun. Emma. Di tuan ada buku sedar dua yang tuan mebo sahaja pun tu ye kontak bo, no tu ye kontak gua mesti lay thalep sih naik ni. Tapi mungkin jadi bo, no di COVID 19 virus bo kan ni le jadi kuat mian lagu tercem bo, no lekan desi cuma lu sedo abio dulu lagu sedian desi jadi macam semilu, lumi sekian desi kan macam semilu be di nak kau bau besar bau di bo milu bau dia wen tuan bida labo. Tadi cuma lu dija macam naik mau. Aro di lu kuse lare surah le lu kere mau biru ni mau kuse lare surah le. Kupen nanti bo telar le luar mac tercent kuasa tanya nak siapa le, arah dia beha ya lara le, cuma lo dah piro biar ni ya, oh, bukan kerana di inside mac, deh sah sini deh sah sian deh jah ne, arah deh mula tidi jah jah lain arah luresi deh lo, deh cok deh le, cuma lo memi nanti lanjut ni le si me, dah arah cuma lo le macam ni mac, arah elo lumiu deh yau lagi deh, so yang go dah kuasa tanya bla bukan. Tak cuma apa dia lu yang ni deh wah. Taro, oh di lalu dia lu, tetapi mati lalu ni lah dia taro. Cuma lu ni ni, tiada macam ni mah. Walau si ahi ni, ada pinya cingi ni ramah. Jauh suah kepala. Taha bea kusel lara le di luke dia. Bea pobau lara le sura lu. Cuma lu le mati deh lu. Si ahi lu le, taha lebi lu, taha sungsan dia sebab no. Kuih seliri kontes, awa bo tracing korab. Bea ni tu kura le bo di luah. Biar ni lara le, dia kata buat tu siapa kongro yang malah kongku le sura lo biar le bono, kongku ni dia lo le biar jare, kongku ni dia sura le, di kontes si le lune, di engu bida sura lo yang gua, kontes si lara di posi le lune di luar umah pas pasang apa yang jauh lah, cuma amit tu mau peluh tua gua le, elu mula lah kongku le lo korali, di lain tu siapa ni lo kontes mesi benar lo cahlu lo gua bo, aro cuma lo ada so biar siapa ni ayi cepat. Aro, elu mula jaro cuma ni ni aro dah jauh akhirnya bono, biar di gula lepo. Dan luke ni mah baca bawa gula le sura. Oh, si dia luke konten luke tu hari tu jauh dah. Cepat ni lepo, no, jaro. Okay. Kalau kalau jauh ya, baik. Hok, cina kuzi kuku bagul le lejembar le. Kuzi kuku ada kau dance ni mah boleh dia pi luke ni dah sura le. Di piring kuasa mu lesi aku pi ni, piring kuasa mu cini ka belu jang pi dah le sura. Aku tung tercap bono, ali piu piu balak aku hok. Okay. Oh, cenderu na panci ya boleh. Di biru objek ni, cenderu pertama cenderu ye, oh, alam yang sebenar mahu biru objek, biru panci cuma di po, oh, si najis niar ya boleh. Itu terus cenderu curi, kopi, cutu ini boleh, nanti dia. Ama cenderu biru objek, mama cenderu apa yang na panci, lain ni lara biru objek ni sih. Nampak zero mile korang, nazar tegar ni biru, wen lara biru objek ni sih. Aini dulu cenderu apa, mana panci aye, zero mile tu aju jalan. Curo, aini nazar tegar wen lara tu dia, tiawan lancawan ni bi. Lara lu di sini ni lu, tiap mui ni pengsan mui ni, cenderu mati dia di sahdo lanjau ni, wen tua dia tu ni si lana ni. Di lu itu jauh cuwe, oh pantai mui jauh cenderu kekai si dia, eh lu dia ni cenderu sekuat he, nak penjual lana ni si dia. Eh lo, eh zero main kan cuwe lo, nasi kat jalan lu di siap betul sah, kontak pengsan mui pihkai labu, nanti cenderu boleh mansaji labu, nanti songka oh siapa ini ni ay pelawa bi di buah, oh cenderu tu dah kencing atepe. Di virus ni betul betul le, kencing tepe tu ye, wo piang lewo ni thal le, kencing tepe, bama wo masa lo ni ni thayu jenuh wa, tuan ni yaro, wo dia bacaong kuya le suri jenuh wa, wo bacaong le suri ni kunte, wo pinai, bahari pinai ni le suri hau jenuh wa, tegaro ma, tegaro pertama jenuh ye, udi jaga piru biane si ma tipu si nai jin ni ale, nampak jenuh pinai ni jah piru ma le thaya, pinai ni suri jenuh wa dah, asal ye jenuh wa ro, wo dasara le, piru ma le, sabi pinai ni boleh. Bacaan ni pelah pelah le suruh. Cenderu di zaman ini mah kawiye
General Kuda, Yibo Simon, yes, Tongu General, Kanta Tongu General, Chatao. But a mark under Kawe, you, Kongamu, don't I lose Jane Kuda, Yibo Simon, Jem, and Nelly, wouldn't body, and Jenny, wouldn't Nelly, and it had Kurijan, Tente Nadim. Hey, Kawe, Kanta Gatrochima, Madame, who show barret, Poland, and Joya, Pidurie, who seek a line and I would sign it. Sign a general 2 years yaw, a pentalushi. They shall must go send a jar at Dagela, Lego send a jar, see a lava, no, you sulu. ยาเนี่ยเลยอเชิงจาจาหนีมีล่ะดายอตวินซีจูเลยบ่พี่เราพี่ด้วยมาเลยที่อาสากูล่ะพี่กูบอกกูโหป่อตันเนี่ยกูซ้ายมุนนี่เลยช่อตัวเลยบ่เนาะไอ้อาชีนี้จ้องเนี่ยกูล่ะไหนเนี่ยสออ่าเสี่ยมาตะๆๆคิงๆเฒ่าก็เลยเมเจมาเลยอะคูแลชื่ออาชีนี้ที่บ่เลยดิปิรินกู้ซ้ายมุเนี่ยชื่อเนี่ยเฉยมาดิเจ้าใหม่เนี่ยอากาศวงศ์ฐานะก็บาดิเลุ้สอนนี่ตะเลยพี่รอบาดิแท้เลุ้พุชื่อนี่ตะเลยสรอกูเปียๆไปบ่ล่
ဟိုဒီပမာခကျုပ်တွေဆေးရုံအုပ်တွေတနိုင်ငံလုံးပေါ့နော်တတိုင်းပြည်လုံးမှာရှိတဲ့ဟိုအကုန်လုံးဒီဆေးရုံဘောင်ဆောင်ကဆေးရုံအုပ်တွေနောက်ပြီးတော့ဒီကျမ်းဟိုပမာခကျုပ်တွေပမာခပမာခတွေအကုန်လုံးဟာသူကဗီဒီယိုကွန်ဖရင့်စင်းခေါ်တာပေါ့နော်အွန်လိုင်းဟိုမီတီပုံစံမျိုးကိုအလင်းတင်တို့တင်တို့အမြဲတမ်းလုပ်နေပါ ဒီအမှာတို့ကဒီဟိုတလောမှာဒီပေါ့နော်လိုကယ်ဟိုထရန်စမစ်ရှင်မစခင်လေးပေါ့နော်ပြည်တွင်းကူးစက်မှုမစပြီမှာဆရာကြီးတို့ကဒရေတွေပေါ့နော်ဒရေဆိုတာကဒီဥပမာစက်ကင်ဝေးလာရင်ဘယ်လိုမျိုးတွေပေါ့ဟိုလောက်ကြမလဲဒါမျိုးတွေအများအားစီစဉ်နေပါတယ်ဒါကတော့ဟိုအများတန်းလို့ပေါ့နော်ဆရာကြီးတို့ဘက်ကဒီကျန်းမာရေးနဲ့အားဆောင်ဝန်ကြီးဌာနဘက်ကတော့အများတန်းဟိုဒါကဒီကိုဗစ် 19 ကာလမှာဟိုမပေါ်ကြဘူးနဲ့အများအားအစည်းအဝေးတွေလည်းလုပ်ပါတယ်နောက်ပြီးတော့တိုင်းနိုင်တဲ့လောက်ပေါ့နော်ကျမတို့ဒီကွန်တက်ဟိုပါပေါ့နော် ဒီလက်ခါမှာဆိုရှယ်ဒစ်စတင်းနေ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 မယ်အလုတ်ကိုင်လုပ်ငန်းခွင်ဝင်တဲ့လူတွေပေါ့နောက်ပြီးတစ်ခုကကျတော့ကျောင်းကလည်းဖွင့်တဲ့ထားရတယ်ကျောင်းသွားတဲ့ကလေးတွေဒါအားလုံးကမတ်စတာရမယ်ဒါတော့ထုံးစံအတိုင်းပေါ့နော်ဟိုတစ်ခေါင်းပိုက်တို့ပစက်ပေါက်တို့ဒီမျိုးလုံးကဝင်နေဆိုတဲ့အတွက်ကြောင့်ဒါတွေအားလုံးကိုဖုံးအုပ်ထားနိုင်မယ်ဆိုလို့ကျွန်တော်ဆရာကြီးကဟိုကာကွယ်နိုင်တယ်ပ
ဟိုပြောသလိုမျိုးပေါ့နော်နေဆက်တို့ဒီဟိုပါပေါ့လေစိတ်တို့မှာလည်းဘယ်လိုရှင်ဒီတန်းနိုင်တလောက်ဒီဝင်လာတဲ့မြလူတွေအားလုံးကိုပေါ့တန်းနိုင်တော့မဟုတ်ဝင်နိုင်တဲ့မြလူအားလုံးကိုကွာရန်တီးဝင်မယ်ဗီရိုပြန်နေပေါ့အဓိကနော်အဲ့ဒီထဲမှာမလွတ်အောင်ဘယ်လိုမျိုးထားမယ်ပေါ့ဒါမျိုးအားလုံးနေပေါ့နော်ဒီဖီဗာကလင်းနဲ့ဒီဘယ်လိုစီစဉ်မယ်ဟိုဖျားရဲအဲ့ဒီကြားထဲမှာမှာဖျားရ
ခုတော့မှမနေတဲ့နေရာပေါ့နော်ဒါတွေ့လိုက်ရပါတိုက်ကြီးမာဒီဟိုရခိုင်ဘက်ကကားတွေစီးပြီးတော့ပေါ့နော်စုပုံပြီးတော့တန်းစီစောင့်နေရတယ်အမအဝင်နေမှာလည်းအကုန်စစ်ဆေးပါတယ်စစ်ဆေးပြီးတော့ဒါမှဖျားတဲ့လူဆိုလို့ရှိရင်အမကွရန်တီးဝင်တဲ့လူဆိုဝင်မယ်ကျမတို့ဒီရခိုင်မှာတန်တွဲရှိတယ်သာသဖြင့်ဂွားရှိတယ်အဲ့လိုဆက်တွေရှိတယ်ကြောက်ဖြူရှိတယ်စသဖြင့်အဲ့လိုမျိုးကားတွေကလာရောက်နေကြတဲ့အခါကျတော့ဒါမှတကယ် source ပေါ့နော်ကူးစက်တဲ့စားတာစစ်တွေကစားတယ်စစ်တွေကလူတွေဆိုရင်ကွရန်တီးဝင်မယ်ဟိုမှာတန်တွဲရလူတွေဆိုလို့ရှိရင်တော့ home stay ပေါ့နော်အိမ်မှာပဲနေမယ်စသည်ဒါတွေအားလုံးကိုစီစဉ်ပါတယ်ဒါဟိုဖြစ်လာပြီဆိုလို့ရှိရင်လည်းဟိုဖြစ်ခါမှဟိုဝန်ကနေလောက်ရတာမျိုးလည်းမဟုတ်ပါဘူးဒါနေ့ဒီလူကဆရာကြီးလို့ဆိုလို့ရှိရင်ဒါဗီဒီယိုကွန်ဖရင့်စင်းတွေလုပ်တယ်online meeting တွေအများအားလုပ်နေပါတယ်ဆိုတာကိုပြောပြတာပါဟုတ်ကဲ့ဟိုတစ်ဆက်တည်းမှာပဲဆရာမကိုဆက်မေးခြင်းပါတယ်အဲ့ဒါကဘာလဲဆိုတော့ဒီတနေ့ကို10ခန်းလောက်အထိထပ်ပြီးကူးဆက်နေတယ်ပေါ့နော်ဆိုတော့ဒါကရေရှည်သွားလို့ရှိရင်မြန်မာနိုင်ငံအတွက်အဆင်ပြေပါမလားပေါ့ဆရာမရဲ့အမြင်ကိုပြောပြပေးပါလားဗျတကယ်လို့အဲ့လိုမျိုးပေါ့ဆယ်ကနန်းကတော့နေတိုင်းဝင်နေတယ်ပဲထားလိုက်အောင်ကျမတို့တိုင်းပြည်အနေနဲ့တော့ကျမတို့မကြောက်ပါဘူးဘာလို့လဲဆိုကျမတို့တိုင်းပြည်ရာဆိုလို့ရှိရင်ဖြားနိုင်ငံတွေနဲ့ရှင်းလိုက်ရင်အားသာချက်တွေအများကြီးရှိပါတယ်။ဘာတွေလဲဆိုတော့ကျမတို့ကမေတ္တာကရုဏာနော်ဒါတရားတရားတွေနောက်ပြီးတော့ဆိုလို့ရှိရင်ပရဟိတစိတ်တွေတော့ကိုစင်ကိုတို့လိုဒီလိုလူမျိုးတွေအများကြီးရှိပါတယ်။ဘာဆိုတော့တခြားနိုင်ငံမှာဖြစ်လို့ရှိရင်ဒါလည်းကိုတို့လည်းသိကြမှာပေါ့နော်။ကိုယ့်အိမ်မှာကိုနေရတယ်ကိုဖြစ် positive လူနာမှန်တဲ့များဟာဆေးအုံမတင်ပါဘူး။ကိုယ့်အိမ်မှာကို stay home လုပ်ရမယ်ယောဂလက္ခဏာတွေပြင်ထားမယ် oxygen saturation တွေကျလာမယ်စသဖြင့်ဒါမျိုးတွေဖြစ်လာတော့မှသူတို့ကအပြင်ကိုဆက်ဟိုဒီဆေးရုံနေနဲ့ဒါဆက်သွဲပြီးတော့သူဆေးရုံတင်တာကျမတို့တိုင်းပြည်မှာကြတော့ဖြစ်လာတဲ့လူတိုင်းကိုကျမတို့ကဆေးရုံကိုတင်ပြီးတော့ဒီ covid 19 positive ဆိုတာနဲ့ကျမတို့ကဒါ isolate လုပ်ပြီးတော့သီချာကယူတဆိုင်နဲ့ကုသသလိုနောက်အလူရှင်တွေရှိသမျှကျမတီးတွေကျမကဒါဝေဘာကြီးကဟိုခလေးဆောင်ကြီးကြောင့်ကျမပြောနိုင်ပါတယ်ဘာဖြစ်လဲဆိုတော့ကျမတို့ဒီ match 23ရက်က positive တွေ့လာတဲ့လူနာတွေအားလုံးဟာခုချိန်ထိကိုအလူရှင်တွေဟာနောက်ပိုင်းမှာတော့အစပိုင်းကဆိုလို့ရှိရင်အကုန်လုံးကဒါဒီလူတွေအတွက်ကိုပေါ့ supply ပေါ့စောက်မနေ့စာနေ့လဲစာညနေတာစသဖြင့်ပေါ့နော်ဆေးဝါးကတော့ဒါတော့ကျမတို့လူနိုင်တဲ့လူတွေလူတွေနောက် PPE တွေလူနိုင်တဲ့လူတွေလူတွေပေါ့စသဖြင့်အများကြီးအလူရှင်တွေလည်းပေါ်ပေါက်ခဲ့တယ်ကျမတို့တိုင်းပြည်ကဘာလို့ဆိုတော့ခါကြတော့မြစ်တာတရားနဲ့အခြေခံတဲ့အတွက်ကြောင့်ကျမတို့ကမကြောက်ပါဘူးလာလာသလိုအကုန်စုပုံပြီးတော့ဒီလိုပဲ
Why me or Pizim, a Piduri Lepame, or Jamain Azang when you tanae, did you want your jet like Piduri Lina Jamme solution? Jamaro to Pedamazo, the Bono, Sasagin, the Mashla, Sagate, and the Satoyaka Sagate, the Kuben, I knew a young jog jar, to get an alupemino, joga, jog jar be melo. Jamaro did, ye hang nangajare. Wish my solution to Nanang Anima, then she down she penny be met, then she penny be met, Jamaro Nang and my solution, Taha Bono, Taguma Lia Jolly, which did it ready out. Gelu Tola, oh no, Jamaro, Nanga, and in it, Jamaro, and Chowbow. A new jazzy at Dime, Kume, new jazzy at Dime, a coup, throw sapling looked at Madame Ya, Jamaro di Ludurea, Sidanashini, Ludan, the Lubono, Lemon Lucian machine, and Lady Solution, that Jamaro da, so I hang out what you buy. That Jamada, Majora, Nidua, Jamaro Siauni, Lunariva, a bowing bono, Siauni's young query, a colon go through Juibar. Aro, the Lao Sidanashi, Jamaro Dime, you, Jamaro, Jong Muba, Udara, Jong Jango Jorava. Hello, you, Jamaro, can you tarry? Or Lulu Jinshi in our man and Inshi in our mamma, do Jamaro, Josia Machu, the Lao Bella, is it? Jamaro, Dilobe Alo, what do you think that she's in Nepono? The only day of Pima, you do let you do ya. Tomorrow, the Gong Yamai, Winandi, and Winandi, Jamaina, Alan Yitana, no judging me out, Lena Jam is so you know. Tomorrow, Josiam, she lava, the Lodi Loli, the Lodi Oliava, okay. A Pira Cozego, General Major Nekuna, Cozego, Shema, Piotarebono, the Lane Lara Shide, zero minus at the Shogani Lara Shire, a good deep in Kusamu, Chinima Bolli, Lane Lare, Chinine, zero minus at the Shoga. Chinega, Beaga, Pobio, Pobi, Miame, Lo, Usale, Beaga, Pobido, the Birincusamugo, Pisse, Nile, Usalego, out the Babibala, Gue, Miaboli, Ho. Oh, Zine, Larry, no one of Pumiarebo, it's no zero mine, Garo, Diego, Coneyabono, Daniel, need any Coneyal Dam, will say your son, I are a Poman, Nebo. Poman, the Miabamuaro, Line, Lara, Pumiare, Opina, Nisia, Nakuloma, Pumiare, Damn, Zio Maya Lade, the Richard, Boasin in the Sue. But you never got an idea to be any beyond that kind of people. I love you. I love you through a ballad. I would choose piano, choose, but some of you, Baba, you can't make piano. No, Jamai, say by saying, Jamai, who go by saying, Jamai, she need to show me a little general, do it about a city my piano to each other. A lumere, do it, I lumere, the mama to know. The young star can be ma, say, don't be do the lumere, ma, look kind upon them, the time to do it, do it. ซีรุมายเปียนอะไรตัวอย่างเราบัวเราลีนเนี่ยเปียนอะไรในสายนั่นบาร์เลยสิบเป็นสายจะมาอีกยันเนี่ยที่ใกล้ตัวเราพอดีเอาณตะกุ้งแทมิจินาคุณบอลันดี้อะไรบอกกูเองคุณดีเปียนคุณจำมุกอะไรตอนนี้อยู่เซกันแล้วเราชินไปซะบอลันดี้อะไรนี่เนี่ยก็บลูอัตติ้งเปียนทาร์มิโอชิเลยเปียบีบาลาบีฮะฮะปัตมาจะโจบอลีจันรุดีกูเป็นนักปฏิบัติจันรุสาบีโลกเฮเร่ปัตมาไลน์บอลไอเสียมาลูกเบียจันรุจะเอาเดียร์ยังปูรีเอชิแต่ไม่ซีดนาร์จันรุยังอากา
ကျွန်တော်တို့အနေထားတကူထိန်းနိုင်တယ်ပြည်သူတွေကလည်းဟိုစပိုးတင်းနေအများကြီးကျွန်တော်တို့တုတ်ပေးနိုင်ခဲ့တဲ့စီးဝိုင်းလုပ်ငန်းရှင်တွေအားစအဲ့ရှင်တွေကျွန်တော်တို့ဟိုအတွေ့အကြုံရှိဦးဒါပေမဲ့စေနာအကောင်းပြီးတော့ကျွန်တော်တို့စနစ်လည်းမကျခဲ့ဘူးပေါ့ကျွန်တော်တို့ကနေစန်တာတွေမှာဆိုကျွန်တော်တို့ကဟိုလိုက်တာမြို့နယ်ပုံစံနဲ့လုပ်ရတာစနစ်တော့မကျဘူးဒါပေမဲ့ဟိုနေဆိုင်အိဒီကိုလာ
ဒီကျွန်တော်တို့နှစ်ပိုင်းရှိတယ်ပေါ့လေဒီပြီးတော့ပြန်နေကြာကြီးကလတော့ကြာလှုပ်လာခဲ့ရတော့ဗိုလန်တီယာတွေနောက်ပိုင်းပန်းလာကြပြီအပြင်းမင်းကြီးတော့ပြုံးမှုချစ်ချစ်တိုင်မဲ့သူတို့စိတ်ပိုင်းမှာကြောင့်နည်းနည်းဟိုနည်းလေးဟိုကောင်စလင်းလုပ်ဖို့လိုလာပြီးဗိုလန်တီယာတွေကိုလို့နေ့တိုင်းလုပ်နေရတော့ကွန်ပလိန်တက်တာတွေလည်းနေ့တိုင်းဖြေရှင်းနေရတယ်ဥပမာလည်းနေ့တိုင်းနေရတယ်ဆိုတော့နော
blue pro have a throne line damaso, Yadrogon. Shana she we see it. Quantis and Dima, Lumi, Naya, Jolo General, Vincent Harry, she won a pia, Jeppa Lupu in a bomb with Dime. Let you again, Lumi, Lumi, so, Lode Jaro, see why you can get she like. And Sadia Dima Wayame, Dime, local and Pimid General, Lojarome. Aro, a lone deus on a power unit, so long ago when your Polandia at the Pimine, Power, Machijaro. Aro Polandia machine to general, she without Polandia, General Rua, Sanitara Pulman, Kudo General, Toyarome. The Dudia Lima General Pinsim. ตามมาลูกเอี้ยงเอาฉีดตามเสนกองเนี่ยมาเนี่ยปรมาอุมาเราจะเราซีนาซอรี่จะอากองเนี่ยลุยยาจะอากองเนี่ยไอ้หาวจะเราคุปเปียนต้นตับอยู่ทุติยาจะจ่ายเองโปแลนด์ยาอยู่20ปีไปจะเราลุกขึ้นไปเอาเนี่ยนอกจากตัวทะลุชิมมาที่เอซอจะเราไม่เอา20ปีอ่ะถึงตัวลุกไปไอ้ชิมมาที่อ่ะ20มาชีเดโปแลนด์ยาอยู่มีตาดูซาวนี่เส้นปีบิวเราจะเราเปลี่ยนป้ามาชีเดลงเงินชิมเนี่ยผู้บ่าวมีดู
to meet as a general, top and be my poly, Tammy General Yara, she, Pinna Lucian, or Nimbo, or Sidana, or Chibo, Laza Puna, you bought Italy, or Lopina, Lopin, Garo, Pobi Sembido, let the Lord General Sana Yaro, a twisty bonnet, the idea, Pisin Hara, she, and don't know what happens are, and study a bit look coming. The study a look one of the Lutanche. Now take. The Jordan, now when Lame or Pido Daniel General Polandia at the table, Tamu General, Lubabu, Season Tarabo, Luadaro, a Polandia located with the Gonsman of people, Lure, through Sabin Sam and a Titari, who she did, but we threw Pinay, Nangano Janian, if you deluded to Jamai when any depoli, my Jamai who Lungas, Jamai who threw double, not General, top and Gilipi, Lubinai, simply pull your peeling. ကိုယ်စီကိုကုကနာပြောသွားတယ်ဒီအကြောက်တရားတွေတဖြည်းဖြည်းကင်းလာတယ်ပေါ့နော်ဒါကလည်းဟိုလရှိဖြစ်လာပြီဆိုတော့ဟိုပုံမှန်သွားလာနေကြတယ်ပုံမှန်နေထိုင်ပြုမှုကြတယ်ပေါ့နော်ဆိုတော့ဒီလိုအကြောက်တရားတွေကင်းလာတာကပဲဒုတိယလှိုင်းအတွက်ပို့ပြီးတော့အခွင့်အလမ်းတွေများဖြစ်နေမလားအဲ့ဒါကိုပြောပြပေးပါလားဗျဟုတ်ကျွန်တော်တို့သုံးရက်ရှိတော့ကျွန်တော်ဆောင်ကပြောလို့ကာကွယ်ရေးကုသရေးအရေးပေါ်ပ
အကြောက်တရားတွေကျွန်တော်ကင်းလာတယ်။တကြံဝုံးကကျွန်တော်လမ်းပေါ်မှာလူတွေတိတ်နေတယ်။အဲ့အချိန်ကအရင်ကောင်းနေပေါ့လေ။အကြောက်တရားလည်းအရင်ရှိတယ်။လူတွေလည်းစီကံအရင်လိုက်နေတယ်။အဆိုးရနေပြီးတော့ဟန်ချန်ညီနေနေတာတစ်ခုကျွန်တော်ထိန်းသွားနိုင်တယ်။တကြံပြီးတဲ့အချိန်မှာကျွန်တော်လိုက်တာမဟုတ်ဘူး။ဒီကစက်မှုဇုံတွေပေါ့။ဇုံတွေဝင်လို့ရှိရင်လက်စေးရမယ်။ဟိုမှာဇုံထဲမှာထမင်းစားတာစားပေါ့။
င်မစီးတဲ့သူမျိုးရှိတယ်။အပြင်းပန်းအပြားအားဖြစ်တော့ကောင်းတယ်။အပြားအားဖြစ်တော့ဒီလိုထမင်းစားတဲ့အခါမှာသူတို့ဟိုလူမှုကွန်ရက်မှာတင်လို့ရှိရင်အပြားတော့ကောင်းတယ်။လက်တွေ့မှာတကယ်မလိုက်လာမလိုက်နာတဲ့ဟာတွေလည်းအများကြီးရှိတယ်။ဒါစုံလင်းနဲ့ပတ်သက်ပြီးနောက်တစ်ခါကျတော့ကျွန်တော်တို့ဈေးတွေကျွန်တော်တို့သွားတဲ့အခါမှာဒီမိခင်လောင်းတွေကိုသူအမျိုးသမီးကိုကိုယ်နဲ့သွားတဲ့အခါမှာဒီဈေးတဲ့ရောက်ဈေးတဲ့မှာသူတို့အလွန်ဆုံးတွေက15မိနစ်ပေါ့မိနစ်10မိနစ်ပေါ့အဲ့ဒီ10မိနစ်အတွင်းမှာနှာခေါင်းသီးမတ်ကိုလုံးလုံးချူတက်ဖို့လက်ဝတ်ဖို့ဒါလေးတွေကျွန်တော်တို့ကမ်ပိန်းတွေအများကြီးလုပ်ခဲ့ဖို့ဒါပေမဲ့လက်တွေ့တကယ်အပြင်မှာလိုက်နာလာဆိုအဲ့ဒီဟာတွေကိုလိုက်နာဖို့မရှိဘူးပေါ့နော်လိုက်နာဖို့မရှိလို့ကျွန်တော်တို့ကကန်ကောင်းနေသေးတယ်လို့ဥစ္စာဒီစက်မကြီးဝန်ထမ်းတွေရဲ့ဒီပြင်အားအယတအဖွဲ့စည်းတွေရဲ့စီးပွားရေးလုပ်ငန်းရှင်တွေပူးပေါင်းပြီးတော့အများကြီးကျွန်တော်တို့လှုပ်ထားပေးနိုင်တယ်လို့ဟိုကန်ကောင်းနေတဲ့အနေအထားတစ်ခုပေါ့လေပြည်သူတွေလိုက်နာနိုင်ဖို့ကတော့တော်တော်ကြီးအားနေတယ်ဒါကျွန်တော်လိုက်တာအနေအထားနဲ့ပဲတော်တော်ကြီးအားနေတယ်လိုက်နာဖို့လည်းဟိုနည်းနည်းခက်ခဲတဲ့အချိန်တွေလည်းရှိတယ်ပေါ့လေဆိုတော့အခုတောင်မှကျွန်တော် mass လေးတွေအစမတန်တက်နေတဲ့ဟာတွေ့ကျွန်တော်တွေ့နေရတာတွေ့နေတဲ့အဲ့ဟာပြည်သူတွေမလိုက်နာတာမလိုက်နာတာဒီ covid ဖြစ်ဖို့အခွင့်အလမ်းတစ်ခုပဲ second line ဖြစ်စီမယ်အခွင့်အလမ်းတစ်ခုပဲပြန်ပြီးတော့စီကန်းတွေပြန်ပြီးတင်းကျပ်ဖို့နောက်ပြီးတော့အရေးပေါ်စီမံချက်ကိုကျွန်တော်လုပ်ဖို့အချိန်တန်ပြီးပထမကျွန်တော်လုပ်လာခဲ့တဲ့ကာကွယ်ရေးကုသရေးဆိုတာဟာမှအခုကာကွယ်ရေးရဲ့ကျွန်တော်အရေးပေါ်အရှင်တွေကိုမြွနယ်လိုက်ကျွန်တော်ပုံစံဒီဟိုပြင်ထားဖို့လုပ်ပြီးပေါ့နော်ဘာလို့ဆိုတော့မြွနယ်လိုက်ကျွန်တော်မှ committee တွေရှိတာကို committee တွေရှိတော့အဲ့ committee တွေကတကယ်ကိုဟိုတိကျတဲ့ပြင်ဆင်ချက်တွေနဲ့ကျွန်တော်တို့စပြီးတော့လုပ်ဖို့လိုလာပြီပေါ့နော်ဟုတ်ဆီယမတော်ခင်ခင်ထားဘက်ကိုလှည့်ကြပါရဲ့တတအနေနဲ့ပေါ့နော်ဒီဒုတိယလိုင်းဖြစ်လာဖို့အတွက်ဘာတွေကအခွင့်အလမ်းဖြစ်နေမလဲပေါ့ဘာတွေကပို့ပြီးတော့ဒုတိယလိုင်းအတွက်ပို့ပြီးပြင်အားဖြစ်စေမလဲပေါ့အဲ့ဒါကိုပြပြပေးပါလားဆီယမဟုတ်ဒုတိယလိုင်းဖြစ်စေဖို့ဆိုတာတော့ကျမတို့ဒီစောစောကကျမပြောခဲ့ပြီးပါပြီဒီ COVID-19 ကအများသောအဖြစ်ဒီလူလူထဲမှာပေါ့စောစောကကျမတို့စိတ်ပူတာ60ရာခိုင်နှုန်းသောသူများဒီလက္ခဏာမပြပဲရှိနေတဲ့အတွက်ကြောင့်ငါအကောင်းကြီးပေါ့အဲငါနေကောင်းတယ်ဘာမှဖြစ်ဘူးပေါ့နော်အဲ့တော့မျိုးဟို awareness မရှိဘူးအဲ့လိုသွားပြောသလိုမျိုးပျော့ပေါ့ရမှုလေးတွေဖြစ်သွားတယ်ပေါ့လူအုပ်ထဲသွားလို့ရှင် mask မတက်မိဘူးအဲ့ဒါမျိုးလက်ကိုလည်းတေချာဆက်ပြတ်နေစင်ကြောင်မဆွေးဘူးပေါ့အဲ့တော့အဲ့လိုနေခဲ့တဲ့လူတယောက်ကသူကလက္ခဏာမပြဘဲနဲ့သူ့မှာပိုးမရှိဘူးသူကထင်ခဲ့မယ်အဲ့လိုဆိုရင်ကိုနဲ့ထိကတ်တဲ့အနီးနားလူကိုကူးသွားတယ်ဆိုလို့ရှင်ဒါလူငယ်တဲမှာတခါပြန်ဆပြီးတော့ second wave ရဲ့အစပေါ့နော်အဲ့လိုမျိုးလေးတွေကနေပြန်ဝင်လာနိုင်ပါတယ်အဲ့တော့အဓိကဒီပိုးကတော့ပုံစံမျိုးစုံဟိုပြင်ရှီတောင်ပြောရခက်တယ်ပေါ့နော်ပုံစံမျိုးစုံပြောင်းလဲနေတယ်သူ့ရဲ့သဘောတဘာဝကိုသူ့ရဲ့ဟိုအပြုမူတွေမပြောပြနိုင်ပါဘူးဆိုလို့ပြောပြတယ်ဘာလို့လဲဆိုတော့ तू ကအစကကျမတို့သိတယ်နှာစီးချောင်းသွေးအပုံလေးတွေကပေါ့နော်တကယ်ဟို6ပေလောက်ပဲသူကပြန့်တယ်အဲရှောက်ပင်နာအနီနာကိုပဲဒီပစ္စည်းတွေပေါ်မှာထိရင်ကူးနိုင်တယ်ပေါ့ဒီလိုပြောပြမိအခုက airborne ပုံစံမျိုးပြောနေပြန်ပါပြီပေါ့နော် airborne ဆိုတဲ့ခါကျတော့လေထဲမှာသူကပြန့်လွင့်နေနေဆိုလို့ရှိရင်ကျမတို့ mask မတက်ဖဲလို့ပေါ့နော်အတန်းထိုင်တော့ဒီဟို face sheet ကတော့တက်နိုင်လေအရန်ကောင်းတယ်ပေါ့ mask ရဲ့ face sheet ရဲ့ဒီမျက်နှာပုံးတွေရဲ့အကုန်လုံးနှာခေါင်းစည်းတွေပါလုတ်သွားနိုင်တယ်ဆိုရင်ကျမတို့လေထဲမှာဝေးပြန်နေအောင်တော့
ตัวๆไปอ่ะညွှန်ကြားချက်လေးတွေအတိုင်းလက်ကိုလည်းစင်ကြယ်ဆက်ပြန်လည်းစေးမယ်အင်းရောက်လို့ရှင့်ဝစားတွေကိုအပြင်မှာဒါတွေကကျွန်တော်တို့ပြောမှုပါပဲအချိန်ကြီးပေါ့နော်အပြင်ကဝစားကိုလဲမယ်ရေချိုးမယ်တန်းရှင်တကွေးတန်းရှင်မလုပ်ပြီးတော့မှဝစားလဲမယ်အင်းရှိလူတွေကိုလည်းကလေးတွေဆိုလို့ရှင့်လည်းအင်းရှိမိပါတယ်အဲ့ခါမှာကွန်တက်လုပ်မယ်အဲ့လိုပဲအလုပ်လုပ်တဲ့ကလေးလူကြီးအတူတူပဲဝန်
jemaru mask dia asa akong long oh bono sun tisha tadi ye dah nyuja je time bono siga time me sun je me bono tisha tadi ye lesi me mana lesi kan lesi kan lesi me biru sih yesu me tapi usah le me akong long elu luke me sunyi ensi lu tu lama tuan di bim me kilo jemaru lekan nama piara posi ya Lucia jemaru suka balau no sepian le silai dia kerja bono sepian le dia ensi lu buku nai no bau or di jema ini agza wni tana ni terluwa nyuja je dia lain nama sunyi jemaru di pas we pick kerong arang ma Jemaru kau tahu naik di dalam, hodam lah. Aku second way boleh jemaru baca file. Aro lain naik jauh siapa sih bahu video dalam video jemari jemari ni. Aro second way pasi naik ni sura jauh yang aku video mirip tu jauh jemari dalam video lah. Kalau mula lain naik di second way hal eh jauh sih mampu bukan hal eh bimba mala. Jikalau mula lain naik ni si jemari jemaru di bawah yo li ngaruh maru lekan nama dia ubono amara di Tuan le duri ale, duri le mah tuan lah ni le duri bo. Mereka tahu elongan gue ni ale duri, keliri cawu dia ale keliri. Nampak apa? Cuma lulu cuma ini ni ale. Alang dia, si kan ni dia lain apa? Di mana solusinya? Tiap ni dia ale kuasa mampu bau. Di sekeng gue ale pesi ni mampu bau. So cuma ni ribekan ni cuma lebih obiasi. So siapa jono tapi semai jenaga di kuasa mu duri ale lain lo kuasa mu de mian apa apa lah solusinya bo no di cuma ni agak awak jitan ni kuasa mu bebo tu belolong Sound itu, biro kita mu pun naik boleh, tu aku, naya long laut di sini lah, boh. Ada siapa yang dijah ni, ya, biar biar lah biar. Hari ni ya, long laut dia le, cemaru di, cemaru nengen mada, nengen si biar macam solusinya. Saudi ni aib boleh, betul la. Kalau Saudi ni aib dia macam cemaru, dah neng dalam karo di luar, laut berkuasa la la, siapa ni? Kalau cemai ni agak mungkin tanah, cemaru teh nyomi sih, siapa ni? Pilih berjauh. Kalau long season di dah wa, wina demi, pilih lah demi, kontak. Boleh di kuben nanti bos sedap cila luri alung cuma ruak kongrong kita saya ni kubi sedap cila dua jam. Sewa asal luna kongrong season hawa ni. Mian, terasa mian ni cuma rumah siwa. Or di terasa terasa di wina luri ni pon ada jojo biru kamera biru PPE asal tu dress set hawa ni. Di kalau luri tola me solusi ni cuma ruak prahida sedine sedena sedine solusi ni lelu apa? Cuma ruak cuma ini asal kongi china terkuren ter tuca lumia bau. Kiduria le, cuma aku dah tiba le, no? Cantar le, cuma aku dengan mata aku cantar le, tetapi ini siapa le? Ati saya dah ni, luja meh solusi. Second way makatar way cuma aku bercakap aku. Tapi sewa sahkong way luya aku. Tapi cuma aku time di ha, ayah aku kuasa le sura, sahre berah, jaga bibabi. Aku second way mah le, kalau belum ini pelak, no? Di lo jodin biro cuma aku season me pelak ama gunung ni lude leh ha, ramu makau bono. Jodin biro mienya terlasa terlasa aku. Sebab apa sahaja tarik terjauh, sewa asal songsi de, dekalo aku jual dulu, lawi ni wilayah yang ondo, taro cemaru di aku lama pulang jam esonye, kido ludo, cemai agza wni tanah, cemaru cemai wni ni alu, aku lama no, prahita sesi de bukuri alu bukur singgurulu, dek aku lama dah, tanai dengan ane dah dah, di kubin nainingu, kagui jam eku jam eku lama. Jangan kain jam esu, cemaru second wilayah macam utara wilayah jauh siam siwa, dah siapa ni jual ni cemaru jual biarlah cepat. ก็ถึงก็บอกว่าจันทร์เล่จะมาจันทร์เราดูดีอันไลน์มาพิพโพด้วยบาร์เรียนทางเต็มไปหมดเลยพี่เราพิลาบิส่งย้อนบาร์เรียนลบผู้ลงในไปหมดเลยก็เราเปียบๆไปบ่อยๆเลสซี่ดีกว่าเดินสันดาลีนี่อะไรจันทร์เราใช่ไหมลงเราเด็กพอเลยลงเราเด็กเลยจันทร์เนี่ยจันทร์เราดีโอ้ในตอนนี้พี่จะตะกุมาอยากเนี่ยเราจันทร์เราสั่งลุยไปเด็กโอ้ที่เอาเนี่ยเอาไปเนาะตะขันขันนี่เลยอาสาจันทร์เราจะต้องเส้นจีเลยตะกุจ้าวเนี่ยจันทร์เรา กว่านี้สันดาปีเส้นทางมัวเราจะเอาเส้นจีเลยวะเนาะจำไม่ผมยึดธนาเลยตัวเดียวเดียวเป็นเส้นมือเดียวแต่เขาเดียวจะรู้ว่าเราเข้าไปบีบบ่เลยเราเข้าไปแล้วที่การเราจะรู้ปิดดูดูเช่นนี้เองโอ้ไล่หน้าไหนมั้งเว้ยไอ้ห่านั่นเป็นที่การยืนเลยนะทุกคนยิ่งว่าสิ่งนี้มาโอ้เป็นปงสันนี้สิมาข้างเว้ยไม่เลยสุดท้ายเราจะรู้เส้นทางทางวุ่นดูเลยแต่มีอะไรจะรู้เส้นทางทางว่ามาไอ้มีอะไรก็มาดูนิ้วเลยปงสันนี้อ่ะมาไล่ตาลุนี้อ่ะมุ่ง
တွေများတယ်ကျူးတွေရမ်းများတယ်ကျူးတွေထဲမှာကျွန်တော်တယောက်တွေ့ပြီဆိုတာ ਨੇ ကျွန်တော်မတွေ့ရသေးရပါဘူးเนาะအဲ့တော့အရေးပေါ်အစီအစဉ်မှာကျွတ်တင်စီမံခန့်ခွဲနိုင်တဲ့ပုံစံတွေကျွန်တော်ချထားဖို့လိုတယ်ကျွန်တော်တို့စီမံကမတွေ့ကြုံရှိတယ်
สนิทจ่าได้ปုံสันด้วยเราไม่รู้แต่ผู้ไอ้ตัวยีบอกกาลาซีมาคั่นกล้วยหมู่บลูไก่ตวยยามแล้วเสร็จปัญญาရှင်นี่เราสิมาดูล่ะพี่ยีบอกกาลามาบลูမျိုးซีมาคั่นกล้วยหมู่เสร็จปัญญาရှင်นี่ดูล่ะพี่ตรุอ่ะมาเราพยายามไปแล้วสนิทคู่เนี่ยบ่าวเนี่ยเราพยายามไปตวยอ่ะมาดาดูล่ะพี่မျိုးเนี่ยล่ะนอกคู่อ่ะปิดตัวอดิกาสอเราโหโกเป็ดมายันเนี่ยโหเนี่ยบ่เลยแท้งชุ่งနိုင်เนี่ยနိုင်ငံนี่ရှိတယ်เราตองกุรีลา
ဟိုကျွန်တော်တို့ရေကျွေးရတဲ့နိုင်ငံမဟုတ်ဒါပေမဲ့သူကဘာဖြစ်လို့ဟိုပြည်သူပါမှုအရာအကောင်ဟိုကွန်မြူနတီနိုင်ငံဟိုပြောမယ်ဆိုဒါပေမဲ့ပြည်သူရေးအစိုးရအရင်ပူပေါင်းတယ်ဒီကာလမှာအဲ့လိုပဲစက်ကောင်ဝေးထမဖြစ်ရှင်ကျွန်တော်တို့ပြည်သူရေးအစိုးရနဲ့ဟန်ချက်ညီညီဘယ်လိုမျိုးဆက်ပြီးတော့လုပ်မလဲပေါ့နော်အဲ့ရတစ်ချက်ကိုစဉ်းစားထားအောင်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီ
PDU ပေးတာအရင်နဲ့တိကျတယ်မြန်ဆန်တယ်ပေါ့နော်အပထမတစ်ချက်ဒုတိယတစ်ချက်ကကြတော့ PDU ရဲ့ဟိုစီကန်းလိုက်နိုင်တယ်မို့သူတို့ရှိမှာရန်အကောင်းတယ်တတိယတစ်ချက်ကတော့ကြိုတွင်ပြင်ဆင်မှုရန်အကောင်းတယ်ကျွန်တော်တို့ချိန်မှာလဲကြိုတွင်ပြင်ဆင်မှုအခုချိန်နေကျွန်တော်အကောင်းတယ်လို့ပဲမြင်တယ်ပေါ့ကျွန်တော်ကဟိုသတင်းတွေကျွန်တော်တို့ icon ကင်ထားတော့အများကြီးကြားနေရတာဟိုဒီကျမကြီးဝင်းချနာပါကျေဒီဆရာဝင်းကြီးဘယ်လိုမျိုးစီမံခန့်ခွဲမှာပေါ့ဒီနေ့ကျွန်တော်တို့မနမိုးလင်းလာနေစကြနေရတာအဲ့တော့မနာမနေလုံနေကြပဲဖြူတူလာရင်အဓိကပဲကျွန်တော်ကတော့ကျွန်တော်ပြန်ပြီးတော့ဟိုပထမအလိုက်မှာရှိခဲ့တဲ့အကြောက်တရားကိုကျွန်တော်ပြန်မှုရအောင်ပဲအကြောက်တရားဆိုတာကျွန်တော်မျက်စိဖွင့်ပြီးကြောက်ကြဖို့ပေါ့ပြန်ပြီးတော့ mask ကြီးပြန်တအောင်ပဲကျွန်တော်တို့ hand gel ကြီးပြန်သုံးရအောင်အဲ့ဒီဟာကိုကျွန်တော်တို့နိုင်ငံတော်တိုင်ပင်ခံပြောခဲ့တာကိုရည်ကျင်းမှုတရအနေနဲ့ဒါကိုလုံးကြပါလို့ပြောရတယ်ဒါပေမဲ့ရည်ကျင်းမှုတစ်ခုအနေနဲ့ကျွန်တော်တို့ရှိမှာအမြင့်မတွေ့ပြီးပြဿနာအဲ့တော့အဲ့ဟာကိုရည်ကျင်းမှုတစ်ခုအနေနဲ့ပြန်ပြီးတော့ PDU ကိုပြန်ပြီးတော့ motivation ပြန်လုပ်ပြီးဖို့လိုတယ်အဲ့ဒါဆိုရင်တော့ကျွန်တော်ဖြစ်မှာပဲဆုံးကတော့ PDU ပထမပြပကိုကျွန်တော်တို့ပြပြောပြန်နေကိုလေးထားတယ်ဒုတိယပြင်းမှာကုသမှုဖြစ်လာနိုင်ရှိရလို့ကျွန်တော်ကတက်ထားပြီးသားဒါပေမဲ့ကျွန်တော်တို့ရှိမှာအခွင့်အလမ်းတွေအများရှိတယ်အရင်ကံကောင်းတယ်ကျွန်တော်နိုင်ငံမှာကြောရတဲ့လုပ်ငန်းရှင်တွေကျွန်တော်တို့ရှိမှာရှိရအခုချိန်ဟိုသမင်းသုံးတဲ့ကိုလွတ်လွတ်ကူကူပြောတော့ကျွန်တော်တို့ဟိုကျွေးနိုင်တယ်လိုအပ်ချက်မရှိအောင်ဒီဒေသခံပရိုက်တာဖွဲ့လုပ်ငန်းရှင်တွေဟိုလှိုင်းသားမှသူဟိုကွန်မြူနီမခင်မအောင်ရွှေဆိုင်ပေါ့နော်အများနဲ့ကူညီရတယ်အဲ့လိုလုပ်ငန်းရှင်တွေကျွန်တော်တို့ရှိမှာအများကြီးအဲ့ဒါအခွင့်အရေးပဲကျွန်တော်တို့အဲကျွန်တော်တို့ကိုယ်တိုင်လွတ်လွတ်ကူကူရတဲ့မတ်စတက်တာလက်စေးတာဒါလေးကိုလိုက်နာလို့ရှိရင်အဆင်ပြေဘာမှကျွန်တော်တို့ကြောက်စရာမလိုဒီနေ့မှာကိုစီကိုကိုကျွန်တော်ထပ်ပြီးမေးချင်တာပေါ့လေကျွန်တော်တို့ကဒါမနက်မိုးလင်းပြီပဲဖြစ်ဖြစ်ညပဲဖြစ်ဖြစ်ဟိုကျမနဲ့အားသာဝန်ကြီးဌာနကဟိုဟာပေါ့ဟိုဘလောက်ဟိုကူးစက်မှုဘလောက်ရှိပြီလဲအပိုစတစ်လူနာဘလောက်ရှိပြီလဲဆိုတော့ကျွန်တော်ကအများနဲ့ကြည့်ကြတယ်ဆိုတော့ရခိုင်ပြည်နယ်လိုနေရာမျိုးမှာပေါ့ကွယ်ဒီ internet line ကလည်းအရန်ကိုနှေးကွေးနေတယ် internet line တချို့နေရာကြီးဖြတ်တောက်ထားတဲ့ပုံစံမျိုးတွေရှိနေရောဒီကျမနဲ့အားသာဝန်ကြီးဌာနကသတင်းချက်လက်တွေကိုရယူနိုင်မှုရအတွက်အဆင်မပြေတဲ့အခြေအနေမှာဒီလိုဒုတိယ line လာပြီဆိုရင်ပေါ့လေကျွန်တော်တို့ကပို့ပြီးတော့တက်ရောက်မှုရှိနေမလားဒီသတင်းချက်လက်ကဘလောက်ထိအရေးပါလဲကိုစီကိုကိုပြောပြပါဗျာဟုတ်ဟုတ်လက်ရှိအဲ့လာတော့ကျွန်တော်တို့တော်တော်စဉ်းစားမှန်းနေထားဖို့ဒီ internet line ဖြတ်တောက်မှုကိုကျွန်တော်ဘယ်ရှုတော့နေပြီဖြတ်တောက်တာလဲပေါ့လေအဲ့ဟာကျွန်တော်စဉ်းစားရမယ်ကျွန်တော်စိတ်ရင်းမြင်ရလားဘယ်လိုပုံစံမျိုးနဲ့ဖြတ်တောက်ထားရလဲတခြားအရှုတော့နေပေါ့လေဘယ်အထိုင်ပေါ်ကနေပြီးတော့ဒီ line ကိုဖြတ်တောက်ထားရလဲပေါ့တော့ဒါကိုကျွန်တော်တစ်ချက်စဉ်းစားရမယ်ဒုတိယစဉ်းစားမှာဒီချိန်ဒီကာလကကိုဖစ်ကကျွန်တော်ဘာမှမယူဘူးနိုင်ငံကြီးဆိုတဲ့အထိုင်လည်းသူ့မှာမရှိဘူးအကုန်လုံးအမြင့်ပြတ်မယ်ဆိုရင်အထိုင်နဲ့သူကနေပြီးသူလုတ်တဲ့ပုံအဲ့လိုမျိုးလုတ်တယ်လုတ်တော့ကျွန်တော်တို့ကဒီချိန်မှာစဉ်းစားမှာဆက်သွယ် information တွေကိုလည်းလွတ်လပ်ကူကူရအောင်ဒီကာလလေးတွေတော့ကျွန်တော်တို့ပြန်ပြီးတော့လုပ်ပြီးသတင်းကကျွန်တော်တို့ရှိမှာအသက်ပဲဆုံးကကျွန်တော်တို့ဟိုပြောခဲ့တဲ့ beginner ဆိုရင်သတင်းအချက်လက်သိသိနာအယံမြန်နေတယ်သူကမဟုတ်တဲ့သတင်းတွေကောလာဟလသတင်းတွေကိုရှေ့ဖြတ်တဲ့နေရာမှာလည်းသူကအယံကောင်းနေတယ်နောက် PDU ကိုလှုပ်ခါနိုင်ပြီးတဲ့ motivation ပေးနေနိုင်တဲ့သရှင်နေရတယ်သူအမြဲတမ်းလုပ်ပြီးရတယ်ဆိုကျွန်တော်တို့သိရတယ်ပေါ့သိရတော့ရခိုင်လူနေရမျိုးမှာအင်တာနက်ဖြတ်တောက်တာကဘယ်အထိုင်ကကြည့်ပြီးတော့ဖြတ်တောက်တာလဲဆိုတော့ကျွန်တော်တို့သိဖို့လိုတယ်နောက်ပြီးတော့ဒီချိန်ဒီကာလမှာစဉ်းစားမှာကအဲ့ဒီအထိုင်နေနေရာတွေကိုခဏမိထားလိုက်တော့လက်ရှိအရေးကြီးတဲ့ကာလမှာဒီမျိုးသုံးသွားနိုင်တဲ့ဒီဥစ္စာကြီးပြောလို့မရဘူးဒါကြီးကကျွန်တော်တို့လည်းကြောက်တယ်အဲ့လိုကြီးဖြစ်လာလို့ရှိရင်တရင်ကအရေးကြီးတယ်ဒီချိန်ဒီကာလမှာကျွန်တော်တို့အဲ့ဟိုနေမှာဘတ်တီပေါ့ခွဲပြီးတော့ချူတဲ့ရှူထောင်ကြီးဟိုတော့ခဏလေးမိထားသေးရှင်တယ်ဆက်သွေးဟိုအစဉ်ပြောင်းပေါ့လေဒါလို့လို့ရှိရင်အမတန်ကောင်းမယ်ပေါ့လေကောင်းမယ်နောက်ပြီးတော့အဲရခိုင်ဘက်မှာအစ်စ်တွေပေါ့လေအမှရှိနေတဲ့ပြည်သူတွေရတယ်ပထမလိုင်းမှာကျွန်တော်တို့ရန်ကုန်ဘက်မှာဆိုအစိုးရရဲ့ PP ပဲလုပ်ငန်းရှင်တွေကျမရဲ့ဝန်ထမ်းတွေပူပေါင်းပါအောင်ရန်ကောင်းတယ်အဲ့ဟာကိုတပူနာယူပြီးတော့သူတို့လဲဟိုမှာပြန်ပြီးတော့လို့လို့ရှိရင်အဆင်ပြေမှာပါနောက်ဆုံးကအင်တာနက်ဖြတ်တောက်မှုတွေကျွန်တော်တို့ဘတ်အပီးပြားမြင်တဲ့အစွဲတွေပါရောခဏမေ့ပြီးတော့ဒီချိန်ဒီကာလလေးမှာတော့အဆင်ပြေအောင်ဟိုလုပ်ပြီးစေချင်တယ်ပေါ့နော်ဟုတ်ကဲ့ဟုတ်ဒီဘက်ကျွန်တော်ဒေါက်တာဒေါခင်ခင်နာကိုလည်းထပ်မေးကြပါတယ်ဒီ
COVID ကိုကာကွယ်တားဆီးဖို့အတွက်ဆိုရင်ပေါ့လေဒီသတင်းချက်လက်စီးဆင်းမှုကဘယ်လောက်ထိအရေးပါလဲလို့ဆရာမထင်ပါတယ်ဗျ။ဟိုဒါအရင်အရေးပါပါတယ်။သတင်းချက်လက်အစီအစဉ်ရှိမှသာလျှင်ကျွန်တော်တို့ကဒါ awareness ကအများအားရှိနေမှာလीအော်မောပိုးတွေးသူဘယ်နှယောက်ရှိပြီးမရှိဘူးဆိုရင်ဟိုကျွန်တော်တို့ကိုနိုင်တော့မှာဟာ negative တွေဟိုပေါ့နော်ဒီဟိုပြီးတော့ပြန်နေတဲ့မှာကြည့်လိုက်တယ်သတင်းကိုပြီးတော့ပြန်နေတဲ့အတွေ့ရဲဆိုတော့ order ပြီးတော့ပြန်မဲလေပေါ့အဲစိတ်ထဲမှာဖြေးသားတယ်ဒါသာတကူသွားမှာပဲပေါ့ဒါပေမဲ့အခုဒီကျွန်တော်တို့ဒါတော့ဟိုစစ်တွေမှာစပြီးတွေးလိုက်တဲ့အချိန်မှာအကုန်လုံးကဒါလန့်ဖြတ်သွားကြတာပေါ့နော်ဒါကျွန်တော်တို့ဒီကျမ်းမိုင်ဝန်ထမ်းတွေလည်းမဟုတ်ဘူးဒါအကုန်လုံးကဒါတိတိတူတူကကျမ်းမိုင်နဲ့အဆောင်ထုတ်ပြန်တဲ့သတင်းတွေကိုကြည့်နေတဲ့လူတွေအလုံးဟာဒါလန့်ကြတာပေါ့နော်အဲ့တော့သတင်းအချက်လက်ကအရင်အရေးကြီးပါတယ်ဒါ awareness လုပ်လို့ရတယ်ကြိုတင်ပြီးတော့ပြင်ဆင်မယ်ကြိုတင်ပြီးတော့ကို့အတွက်ကိုဒါပြင်ဆင်ထားလို့ရတာပေါ့နော်ဥပမာ mask တွေပါဆိုလို့ရှိရင်အလုံလောက်ရှိပေါ့တကယ်လို့ mask ကလည်း surgical mask ကလည်းကျမတို့ဒါပြောဖို့ကြာတော့တယ်အရင်ကျမတို့တို့တော်တော်အေးနေတဲ့အချိန်မှာတော်တော်လေးလွယ်ကူဝဲလို့ရတယ်ခုနောက်ပိုင်းမရှိတော့ပြန်ပေါ့နော်အဲ့လိုမျိုးလေးအခက်ခဲဒါများပါစီးပွားရေးသမားတွေပေါ့နော်ဒါကို့တိုင်းဒီမှာဒါတော့အခက်ခဲဖြစ်နေဒါကျမကြုံကြိုက်လို့ပြောတာပါဒီလို mask လေးတွေကိုဒီဈေးကြီးကြီးနဲ့ရောင်းမဲ့အစားကိုတော့ကူရအောင်ပါလေဟုတ်တယ်မလားအဲ့တန်းနိုင်တဲ့လောက်ကိုဒါဒီလိုမျိုးစိတ်တွေချော့ချပွေထောက်ကျမတို့က surgical mask မရရင်တော့မှကျမတို့ဒါ oven mask လေးတွေရှိပါတယ်ချော့ဖွက်လို့ရတဲ့ mask လေးတွေဆိုလဲချော့ဖွက်လို့ရတဲ့ mask လေးတွေပေါ့နော်တန်းနိုင်ရင်တော့ဒီ mask ကတော့အများတန်းအစ်စ်ပေါ့နေဒီကနေတိုင်းအစ်စ်သုံးနိုင်ရင်တော့အဆင်ပြေတယ်အဲ့တော့ဒီသတင်းအချက်လက်ကိုပြောချင်တာနဲ့ကျမကလည်းကျန်တဲ့အချက်တွေရောက်သွားအဲ့တော့သတင်းအချက်လက်ကတော့အရင်အရေးကြီးတယ်တွေးနေဒီကတွေးနေရင်ကြိုတင်ပြင်ဆင်လို့ရမယ်ဒါမှဆိုရင်သတင်းမသိဘူးပေါ့အကုန်လုံးမသိလိုက်ဘူးမပိုးရှိနေမှလည်းမသိဘူးဆိုလို့ရှိရင်တော့ပိုးဆိုးသွားမှာပေါ့နော်ကြိုတိထားတဲ့အခါကျတော့ကြိုတင်ပြင်ဆင်ဖို့အကုန်လုံးတက်တက်ရဲ့ဘာပြောဟိုပုံမှန်အတိုင်းဟိုပေါ်ရလာကြတာနေပြီးတော့အရင်တိုင်းပြန်ဖြစ်သွားတယ်ပေါ့နော်ပေါ်ရလာနေပြီးတော့ဟိုပြန်ပြီးတော့ awareness ရသွားတာပေါ့ဒါ positive တွေ့နေပြီဘလူနာဘယ်နဲ့ရောက်စတဲ့ဖြင့်ကြောက်ကြပြီလေကြောက်ကြပြီဒါဟိုလူတို့ကိုတက်ထိုင်တလောက်ရှောင်းမဲဒါလုပ်ငန်းကွင်ဘွားလူတော့သွားမှာပဲဒါသူလှုပ်လှုပ်နေတဲ့လူတွေကျွန်မတို့ဆိုလဲဒါဝန်ထမ်းတွေဆိုသွားကြရတာပဲလေသွားတဲ့လူတွေကလည်းဒါပုံမှန်အတိုင်းလေးပဲပြန်ပြီးတော့လေပတ်ကြမယ်ဟိုကြောက်စရာရှိတာကတော့ကြောက်ပေါ့ကြောက်တဲ့စိတ်ကိုကျွန်မတို့သတိစိတ်နဲ့ထင်ကြမယ်သတိတရားနဲ့အဲ့လိုအသက်ကိုညံဆောင်စတဲ့ဘောမျိုးအတိတရားနဲ့ကျွန်တော်ဆင်ញင်မယ်ကြမိုင်းနဲ့အားစားဝင်ဤဌာနညွှန်ကြားကြည့်တဲ့အပြည့်နဲ့လိုက်နာမယ်ဆိုရင်တဖြည်းဖြည်းနဲ့ဒါလည်း second way လည်းပျောက်မှာပါပျောက်သွားနိုင်မှာပါเนาะဒါအားပေးတာပဲเนาะအားပေးတာပါကြောက်စရာလည်းအရင်ကြီးလည်းမလိုသလိုကိုယ့်ဘက်ကသတိမလက်ဖို့နဲ့ရယ်ဘယ်ဘဲသွားသွား master မယ်ပြန်လိုက်လက်ဆေးမယ်ဒါမှမဟုတ်လက်ဆေးဖို့အဆင်မပြေရင်လည်းကျွန်တော်တို့ hand gel ပေါ့เนาะ alcohol 70% ပါတဲ့ hand gel လေးတွေစောင့်ထားကြမယ်ဆိုလို့ရှိရင်အဆင်ပြေမှာပါဟုတ်ကဲ့ဟုတ်ကျွန်တော်ကိုစီကိုကိုလည်းမေးခြင်းပါကျွန်တော်တို့ကဒုတိယလှိုင်းအတွက်ဘာတွေပြင်ထားသင့်ပြီလို့ထင်ပါသလဲကိုအဲ့ဒါကိုပြပြပြပါဗျာဟုတ်ဒုတိယလှိုင်းတဲ့ပြင်ရမှာကကျွန်တော်ပထမလှိုင်းမှာဟိုစားနေခါပြည်သူပေါ်ထောက်ပံ့မှုပေါ့လေအဲ့ခင်ကြမှာစားနေခါပတ်မှုပုံစံဖြန့်ကျက်တဲ့ပုံစံပေါ့ကျွန်တော်တို့သွားတယ်ဒီကိုဗစ်ကာလမှာအထူးဖြင့်ဟိုဒီစိုင်းသားလို့ဟိုချစ်ပြောင်းလို့ကမာတွေများတယ်နေအကျူးတွေအကုန်လုံးကျွန်တော်အစိုးရအစီအမံနဲ့ကျွန်တော်လိုက်ပြီးတော့ဟိုထောက်ပံ့ပေးမှုတွေလုပ်တယ်ပေါ့လေဟုတ်ကဲ့ဒုတိယလိုင်းမှာကျွန်တော်စဉ်းစားထားမှာဟိုလော့ခ်ဒေါင်းအချိန်ကြီးဖြစ်လာနိုင်ခဲ့ပြီရှိတော့အဲအစားတောက်ကိုဘယ်လိုပုံစံမျိုးစီမှာခံခွင့်မလဲဒါကကျွန်တော်မြို့နယ်အနေနဲ့ကျွန်တော်စဉ်းစားရမှာလူလူကူကူဒီအစားတောက်ကိုအဲလော့ခ်ဒေါင်းပိတ်ထားတဲ့လမ်းတွေကိုရောက်အောင်ဘယ်လိုမျိုးစီမှာခံခွင့်မလဲဒါကိုကျွန်တော်ဟိုပြင်ဆင်ရအောင်စဉ်းစားရအောင်ဒုတိယတစ်ချက်ကကျတော့အတွင်းစီးမှာလုပ်တဲ့ volunteer တွေအဲ volunteer တွေကျွန်တော်တို့စနစ်တကျဘယ်လိုမျိုးပြန်ပြီးတော့ဟိုထိမ့်မလဲဆိုတာအဲ့ဟာလေကျွန်တော်စဉ်းစားရမယ်ဟိုဒီ volunteer တွေရဲ့နောက်ခံမိသားစုတွေသူတို့ရဲ့ရည်တည်နိုင်မှုတွေဒီ21ရက်အတွင်းမှာသူတို့ကိုပြန်ပြီးထိန်းသိမ်းနိုင်မှုသူတို့ဟိုကိုယ့်ဘာကိုပြန် awareness ပြန်ရအောင်အဲ့ဟာကြီးကျွန်တော်စဉ်းစားရမယ်တတိယတစ်ချက်ကကြောင့်ပြည်သူကို awareness ပေးနိုင်မှုပြည်သူတရားလုံးပြန်ပြီးတော့ဟိုဒီဥစ္စာကိုကျွန်တော်ဒီအခုကဘယ်လိုဖြစ်လာလဲဆိုတော့လူတွေကကြောက်တော့ကြောက်တယ်ဒီကိန်းကနန်းတွေပေါ်ကြည့်ပြီးသူတို့ကကြောက်ကြတာဟိုဒီညဟိုလူနာဘယ်လောက်တွေ့ပြီးဟေးဆိုရင်အဲ့ဒီကြာလမ်းပေါ်မှာတိတတာလူတွေကျဲသွားတယ်ကိန်းကနန်းတွေပေါ်အတက်ပူကြည့်ပြီးထဲကြောက်နေကြတော့အဲ့အကြောက်တရားကိုကျွန်တော်အမြဲတမ်းရှိနေဖို့လိုတယ်အမြဲတမ်းရှိနေဖို့လိုတော့ကျွန်တော်တို့ဒီအထက်ဟိုထိန်းချုပ်ရမှာစက်မှုဇုံတွေဈေးတွေဟိုဘလို့မှရက်လို့မရတဲ့ဂျန်နီယာတွေစီဝါရေးဂျန်နီယာကြောက်တော့အဲ့ဟာကြီးတကယ်လွတ်လွတ်ဖို့လိုတယ်ဇုံမျိုးပါဆိုကော်မတီပြီးပြီးရှိကြတယ်အဲ့ကော်မတီဝင်တွေကိုနိုင်ကိုကဇုံတွေကိုကျွန်တော်တို့အစိုးရညွှန်ကြားချက်ထုတ်ကံမှာသွားတဲ့ပုံစံမျိုးပို့မယ်ထိစရာကြီးတို့ကထိတ်ဆုံးအောင်ထိမှာဒီတော့သူကိုယ်တိုင်ကိုကလည်းစက်မှုဇုံမှာရှိတဲ့သူတွေပါမယ်တော့ပြင်ပကဟိုတပ်ပါတီပုံစံမျိုးဒီပြီးပါရမယ်ပါပြောအဲ့လိုမတူညီတဲ့လူတွေစုပြီးတော့မှသူတို့ဇုံတွေကိုပြန်ပြီးတော့ကြီးကျက်ပေးရမယ်အခုဖြစ်လို့အစိုးရညွှန်ကြားချက်ထုတ်တယ်အခုကြီးကျက်တဲ့ပုံစံမျိုးကအစမပြေဘူးကျွန်တော်တို့ပြောတာကိုတခုပြင်းမှထုံဝင်ထားတော့ပြောနေကြအဲ့လိုပဲအခုကဖြစ်နေတယ်ဖြစ်ပြီးတော့ကော်မတီအနေနဲ့တကယ့်ကိုဟိုလက်လုပ်ကတော့ဟိုဒီချိန်မှာယူကောက်ပေးရလဲဒီပြီးဖြစ်တဲ့အတွက်ဟိုကိုယ်စလေအနေနဲ့ကြောက်ရလဲပါတီရဲ့မူဝါဒပြီးသူ့အတန်ဒီ
ဟိုရက်ွက်ဖွင့်ပြီးဒေတာဖွင့်ပြီးအဲ့ဟာကိုသူကပါတီရဲ့စီကန်းစီမင်းနဲ့အညီပေါ့လေလုံနေကြတဲ့ကိုပြည့်အရှင်းမှာသူတို့ပါဝင်ကြဟိုတကယ်လေးအားအားနည်းနည်းကြောက်ကြောက်သွားကြောက်သွားပါဘို့အမြင်ဂရိစိုက်နေရတဲ့ကာလဖြစ်တော့ပြတော့ဒီကိုပြည့်အရေးကိုလုံမဲ့မြို့နယ်လိုက်ကော်မတီတွေရှိတယ်ဗိုလန်တီယာတွေရှိတယ်ရိုက်တာစုဖွဲ့တွေရှိတယ်အဲ့ဟာတွေကတကယ်လို့လို့ဖို့လို့ပြီမီဒီယာ
ဟိုပေါ့လေကျွန်တော်ဥလိုက်တဲ့လိုက်လို့ဖို့လူတယ်နောက်တစ်ခုကကြတော့လော့ထောင်းကာလာဖြစ်လာလို့ရှိရင်အစားတော့စီမံခန့်ခွဲမှုဘယ်လိုသွားမလဲဆိုတဲ့ပုံစံမျိုးစဉ်းစားထားဖို့လိုတယ်တတိယကကြတော့အတွင်းစည်းပေါ်လန်တီးယားတွေကိုရှိရှိရက်တင်နိုင်ဖို့စနစ်တစ်ခုတွေကိုပေါင်းသွင်းရမယ်နောက်တစ်ခုအရေးပေါ်ကာလာစီမံမှုကိုမြို့နယ်လိုက်ဘယ်လိုသွားမလဲဆိုတဲ့အားတွေကိုခုချိန်နေရနေကိုတည်ထားတဲ့
lo di sanajeng chi ne pei tat de go pi tu de yo tadin saka pa chin na ba mya shi mle pya pya pi ba bya tadin saka pa chin na ro jama ro a ni ne thwe du du jaw sia ma shi ba bu da a yin nong a le da a chang that ni ba bi ni du du ba da jama yi ne a ka sa win yi thana hnyun ja che tadin ni wo a chain ne de bi yin yi lai chi ba lai pi lo da share le lu de mya shi bo no media de ye le pyo de bo no media de ye lai share da de le chi me ပါမယ်နောက်ပြီးတော့ညွှန်ကြားတဲ့အတိုင်းကိုကျမတို့ဘတ်စတက်မဲ့ပေါ့နော်အပြင်ထွက်မဲ့ဆိုရင်မတ်စ်ကိုမပြတ်တတ်မဲ့ဖေးရှိတက်တယ်ဆိုလို့ပူတော်ကပြေလို့ကကူးနိုင်သေးတာဟုတ်အဲ့တော့ဒီဟာအဲအပုံဖြစ်တဲ့အတွက်ကြောင့်ကျမတို့ကအရင်ကွန်တက်တွေနဲ့ဒီလိုချက်ပြီးအကွာလောက်ကနေပြီးတော့ဆိုရှယ်ဒစ်စတင်းနေကျမတို့နေထိုင်နေဆိုပေမဲ့အဲအပုံဖြစ်နေပြီဆိုလို့ရှင်ကျမတို့လည်းကြောက်
ဒီကျွန်တော်တို့နှစ်ပိုင်းရှိတယ်ပေါ့လေဒီပြီးတော့ပြန်နေဦးကျွန်တော်တို့ပထမဆုံးတက်နိုင်တဲ့လောက်အိမ်မှာနေကြမယ်ဆိုလို့ရှင်ဒါဟာကြောက်စရာမရှိပါဘူးဟိုစားစရာတောက်စရာတော့ကျွန်တော်တို့တိုင်းပြည်ကဘာပြောပြောစားနိုင်ရပါတယ်ထမင်းမငတ်ပါခုတ်တယ်မလားဆန်ရှိမယ်စီရှိမယ် ဟိုငချောင်းငချမ်းစာတာပြောရင်တော့အခြေကြီးပေါ့နော်အခြေမရီပို့တည်ပါအကုန်ဆောင်အကုန်အကုန်ကိုဒါဆောင်ထားကြအဲ့ဒီငချောင်းငချမ်းနေအာလူတွေကျွန်စသည်ဖြင့်တော်တန်တန်လဲဈေးကိုတိုးနေကြမလို့ပါဘူးဟိုမငတ်ပါဘူးစားလို့ရပါတယ်တော့နော်အဲ့ဒါလေးကျွန်မပြောချင်ပါတယ်ကျမ်းမာရေးထက်တော့ဘာမှအေးမကြီးပါဘူးလို့ဒီချိန်မှာလေစိတ်ပူစရာလဲမရှိသလိုကြောက်စရာလဲစိတ်ပူစရာလဲမရှိဘူးဆိုပေမဲ့ဟိုမကြောက်ပါ
ဒီကိုကျွန်တော်တို့ဝါပြီးတယ်ပြီးပဲကုသတုံမြန်းတယ်မှန်တယ်ဒါပေမဲ့ကျမတို့တကူအတိုင်းပဲ awareness တွေရှိမယ်ဒီတိုင်းလိုက်နာကြမယ်ဆိုရင်မကုသနိုင်ပါဘူးဒီလောက်ကြီးလေလीကျမတို့တိုင်းပြည်ကတပန်းတာပါတယ်ဆိုတော့ပြောကြရဲ့အချက်တွေပေါ့နော်အော်အသိစိတ်ဓာတ်တွေရှိကြတယ်ဟိုဘာပဲပြောဟိုဒီယူနာမြစ်တာပေါ့နော်အပြောစေတနာအပြောပရဟိတစိတ်တွေတော့ကုညီရင်းပြီးတဲ့စိတ်တွေတော့ဒီကတော့ကျမတို့
ကျွန်တော်တို့နှစ်ပိုင်းရှိတယ်ပေါ့ကြောက်ဆရာဘာမှမရှိဘူးလို့ပြောလို့ရပြီမဲ့ကျွန်တော်ကြားချက်တွေတော့လိုက်နာကြပါနေ့တူတူကကြီးကြပါပေါ့နော်ဒါလည်းပဲကျွန်တော်ပြောလို့ရပါဟုတ်အဲ့တော့သွားကိုစဉ်ကိုပြောသလိုကျွန်တော်တို့စာကြည့်ကမက်ဆာဝယ်လို့မရလို့မက်မတက်ဘူးဆိုတာကိုယ့်ကိုကူးမှာလေဟုတ်တယ်မလားအဲ့တော့ကျွန်တော်တို့အဲ့စာကြည့်ကမက်မရအောင်ဆိုရှင် open mask ကိုနောက်ဆုံးကျွန်မပြောနေတာလေးကိုမေရိုးမဝတ်မက်မရှိဘူးလူကလက်ကင်မွာတော့ရှိမှာပဲလက်ကင်မွာနေရအောင်စီးသွားမယ်ဟုတ်တယ်မလား အဲ့လိုမျိုးဟိုတချို့ကကျတော့စတိုင်လေးတွေတောင်မှရှိပါတယ်ဟိုဝက်ဝက်ဆက်တွေတောင်ဝယ်ထားကြသေးတာအင်ကြီးရောကောင်းပေါင်းလေးတွေရောလေအာမက်စ်တွေရောအဲ့လိုမျိုးနောက်ဆုံးကာကွယ်ထားနိုင်တာကာကွယ်ထားတာဘယ်လုံးဝကြီးတိုင်းဘလိုင်းကြီးပေါ့နော်မကာကွယ်ဘဲနဲ့အလွတ်ကြီးသွားတာထက်တော့ဟိုတစ်ခုမဟုတ်တော့ကျမတို့ကဒါကာကွယ်ရမှာပဲလေအကုန်လုံးအဲ့တော့ဒါဟိုအဝက်မက်စ်တွေဟိုပါစူးစောင်းကြပါကွ
jemaru ni jangan pilu yari. Tak naik lusi, no sih cobi lo yang sih jenis. Ini dah ini, tapi orang lihat wan ni lembu, orang tebu, aku so, kain wen ya lah, ni biro, teroyu, kong kongi, atau falau tebu lah ni. Aduh tu, sih nunggu biro lah. Aro, alam yuri macam sih jemaru. Tak naik dalam jemaru time dia, bono, so tu biro lah ni dah di, wisma lewat, dah macam cuci lah, sih jalan bono. Sejak sejak nari kau jahat, lu ni jahat, mesti sulit lu ni jahat, beno. Oh, lu dah ni duri ulai, biar mudi dah lepo abis. Kalau le, elu sejak duri gue mepot, dah naik dalam. Oh, duri bawa, biar macam tau bawa. Dah kuasa dekalai, kau le kula hema. Kau dah mula. Biar macam lewat, dah dek duri sila kuma be. Aro, aku orang dah, dah naik bilang sejak ni, oh, mesti kuda jam, tuan le lain ni ada macam kau kau ni tuan mepi le sejak ni, dah cuma jauh jauh bawa bi. Nampu, caw siaro kau ni bi mana? เจ้าเสียก่อนเลยลูกเกเรมาสั่นเลยสุดเจ้าใจจะมาเลยเจ้าตายไปคุณทุ่มสุดคงเจ้าตายจะมาเลยกูเจ้าตายเลยลูกเบ้เขาเดิมละจะมาลูกจะมาอีกวันนั้นเดี๋ยวพวกเราเจ้าตีเลย
ပါမလားဒါပေမဲ့ကျမတို့ဒီကြောက်တာကိုထားပြီးကျမတို့အလုပ်လုပ်နေကြတဲ့အတွေ့အကြုံပြည်သူတွေကလည်းအလုပ်လုပ်ရတယ်လူတွေတနေ့လုံးတနေ့စားရတယ်လူတွေဆောတော့ပြောလို့စက်မှုဆုံးကလုပ်ငန်းကိုရလူတွေဒီအားလုံးတွေကလည်းမတ်စတာကြပါလက်စီကြပါဟန်ဂျက်ဆောင်ကြပါဒါပဲကျမထပ်ပြောခြင်းပါတယ်ကြောက်ပြီးဆိုပြီးတော့ဒါကိန်းကနန်းတွေကိုမကြောက်နဲ့လက်တွေကိုကြောက်ပြကျမတို့လေလက်တွေကိုကြောက်ပြပါမယ်ဖိုက
ဒီကိစ္စကတည်ရစ်တက်လာတဲ့ကိစ္စဟိုဝစ်သမားလောဘစီးဝါးရေးသမားရေကျွန်တော်တို့ရှိတယ်တင်များတာဟုတ်တင်များတော့အဲ့လူတွေကိုအဲ့လူတွေကျွန်တော်တို့ဒီအတိုင်မြန်ကကြုံမြင်လို့သူပြောပြထားတဲ့အလေးဒီအဝစ်မတ်စ်တွေတုံးလို့ရပါလားဆိုပြီးမတ်စ်ကပဲနေပြောင်းကျွန်တော်တို့လုတ်ခေတာတွေကျမကြီးမှာရှိတယ်ပညာရှင်တွေဒီဆရာတို့ဘောင်ကဒီမတ်စ်ကလည်းဝစ်မတ်ကလည်းထိုက်တင်တော့ကောင်ဟုတ်ပြီးနိုင်
အဆုဖွဲ့နေပြန်ရတာဖွဲ့နေကျွန်တော်တို့ရှိမှရှိတယ်။ရှိတော့အဲ့ဝိသမလောဘတွေကိုကျွန်တော်ကပြန်ပြီးတော့လူတို့အားနဲ့ပြန်ပြီးတိုက်ယူရတယ်။သူတို့တက်တဲ့ဈေးရင်းနောက်ကိုကျွန်တော်ကမလိုက်နဲ့။ကျွန်တော်ကသူတို့ဈေးလျှော့နူနူနဲ့ကျွန်တော်ကသူတို့နောက်ကိုလိုက်တာ။ဈေးလျှော့နူနူနဲ့လိုက်ကြတော့2500ဟိုက1000မစိုးသေးဘဲဆိုအဲ့ဈေးကမှသူတို့ကသူတို့စီးပွားရိုက်ပြီးတော့ကစားနေတဲ့ဝိသမလောဘစားတယ်အများကြီးပဲ။အများကြီးဆိုအဲ့ဒီမတန်ဆဈေးတွေဟာအစိုးရကလည်းသိကြတဲ့ညွှန်ကြားချက်တွေပူအားတွေရေးပြီးတော့ထိန်းချုပ်ဖို့လူတို့ကျွန်တော်တို့ပြည်သူကိုယ်၌ကိုယ်ကလည်းဟိုပြန်ပြီးတော့ညှကျင်နေထားကြအောင်ကျွန်တော်တို့လုံနိုင်ဖို့လုပ်တယ်။အဲ့တော့ပြည်သူတွေကိုကျွန်တော်ကျွန်းလို့တာဒီကာလမှာမပေါ့ပါသေးနဲ့ကျွန်တော်တို့တွေအရန်ရေးကြည့်သေးတယ်ဟိုပထမလိုင်းမှာကြောက်ခဲ့တယ်လို့ကျွန်တော်အတိတ်ရသတိရှိနေပြန်ပြီးကြောက်ဖို့လုပ်တယ်။မတော်လောဘစုံနေတဲ့သူတွေလည်းကျွန်တော်ဒူးအားနဲ့ပြန်ပြီးတော့အစိုးရနဲ့ပေါ့ပြီးတော့တိုက်ယူမယ်။အရေးကြီးဆုံးကကျွန်တော်တို့အစိုးရရဲ့ပြည်သူဟန်ချက်ညီအနေထားတစ်ခုကိုကျွန်တော်တို့စိတ်ရှင်သက်ရှင်နေပြီ။တည်ရိပ်သွားဖို့ပဲဒါဆိုကျွန်တော်တို့ဟိုကိုဗစ်ကာလကိုကောင်းကောင်းကြုံဖြစ်နိုင်မလို့ကျွန်တော်ယုံနေပါတယ်ဟုတ်ဟုတ်ဟုတ်ကဲ့ပါဟုတ်စံတော်ချင်းရဲ့ဆွေးနွေးပွဲကိုပါဝင်ပေးတဲ့ကလေးထုကုဆရာဝန်ကြီးဒေါက်တာခင်ခင်ထားနဲ့ကိုဇေကိုကိုတို့ကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကျေးဇူးတင်ပါဟုတ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်အခုတင်ဆက်ပေးခဲ့တာကကုဆက်မြန်ပိုးမျိုးစားကပြည်တွင်းကုဆက်မှုကိုဖြစ်လာရင်ဒုတိယလိုင်းဖြစ်နိုင်ခြေလဲရှိနေတဲ့အတွက်ဒီဒုတိယလိုင်းမှာဘာတွေပြင်သင့်တယ်လဲဆိုတာနဲ့ပတ်သက်ပြီးဆွေးနွေးခဲ့တာဖြစ်ပါတယ်ကြည့်ရှုပေးကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်ကြွတော်ပါ